အခုဆက်ပြီးတော့ထူးခြားစံပြသတင်းများစီစဉ်ကိုတင်ဆက်ပေးပါမယ်။အခုတော့ထူးခြားစံပြသတင်းများစီစဉ်မှာအမေရိကန်ပြည်အောင်စုအလုပ်တွေမှာကိုယ်ကလေးကိုရုံးခေါ်လာရတဲ့နေ့ဆိုပြီးသတ်မှတ်ထားသလိုထိုင်းနိုင်ငံမှာတော့ကုမ္ပဏီတစ်ခုကဝန်ထမ်းတွေသူတို့ခွေးလေးတွေကိုရုံးကိုခေါ်လာခွင့်ပေးခဲ့ပါတယ်။တရုတ်နိုင်ငံမှာတော့ဖန်သားနဲ့တရားစောက်တာတွေခေတ်စားနေပြီးတော့မိုးမျော်ဖန်သားလျှောက်လန်းတွေပြီးတော့ဖန်ကျိုးတရားတွေတစ်ခုပြီးတစ်ခုစောက်လုံနေကြတာဖြစ်ပါတယ်။အခုလိုထူးခြားစံပြသတင်းတွေကိုနန်းလောင်ကကိုငင်းချက်နဲ့အတူတင်ဆက်ပေးထားပါတယ်။နောက်နိုင်ငံတချို့မှာမိဘတွေအလုပ်လုပ်တဲ့ယုံကိုကလေးတွေခေါ်သွားတဲ့နေ့ရှိသလိုထိုင်းနိုင်ငံမှာလည်းကိုယ့်ရဲ့သားသမီးတွေလို့ဖြစ်တဲ့အိမ်မွေတရိတ်ဆန်ခွေးလေးတွေကိုယုံကိုခေါ်လာတဲ့နေ့ပြုလုပ်ခဲ့ပါတယ်။အခုလိုအစီအစဉ်ကိုဘန်ကောက်မြို့က Digital ကြော်ညာအေဂျင်စီတခုကပြုလုပ်ခဲ့တာပါ။အိမ်မွေခွေးလေးတွေအနားမှာရှိတာဟာယုံပတ်ဝန်းကျင်ကိုတာယာစေပြီးတော့စိတ်ဖိစီးမှုတွေကိုလည်းရောကြစေတယ်လို့ YDM မြန်မာပိုင်ရှင်ဖြစ်သူကပြောပါတယ်။နိုင်ငံတကာပတ်ဝန်းကျင်နဲ့ပြည်သူ့ကျန်းမာရေးစားဆောင်ရေးသုတေသနစာတမ်းတစ်စောင်ရဲ့အဆိုအရလည်းလူသားတွေရဲ့အကောင်ဆုံးမိတ်ဆွေဖြစ်တဲ့ခွေးကလေးတွေအလုံမှာရှိနေတာဟာအကျိုးအများကြီးရှိတယ်လို့ပြောပါတယ်။ဒါပေမဲ့ဒီသုတေသနထဲမှာလည်းအခုလိုခွေးကလေးတွေရှိတာဟာဓာတ်မတည့်တဲ့အန္တရာယ်နဲ့တရိတ်ဆန်ကကူးစက်တတ်တဲ့ရောဂါတွေဖြစ်နိုင်ခြင်းများတယ်လို့ဖော်ပြထားပါတယ်။နိုင်ငံမှာခေတ်စားနေတဲ့ဖန်တရားတွေဖန်မိုးပြန်လျှောက်လန်းတွေအကြောင်းပြောပြပါမယ်။တရုတ်နိုင်ငံတောင်ပိုင်းခွန်ရှီကျောင်းကိုပိုင်အုပ်ချုပ်ခွင့်ဒေသကွေးလင်မြို့မှာအရှေ့မီတာ400ရှိတဲ့ဖန်သားမျက်နှာပြင်နဲ့ဆောက်လုပ်ထားတဲ့ကျိုးတရားတစ်ခုကိုဖွင့်လှစ်လိုက်ပါတယ်။ဒီကျိုးတရားဟာအကျယ် 2.2 မီတာရှိတဲ့အပြင်မီတာ100အမြင့်မှာတည်ဆောက်ထားတာဖြစ်ပြီးရှောင်ရောင်းရေကန်ကိုလှမ်းမြင်နေရတာပါ။နောက်ထပ်ဖန်ကျိုးတရားတစ်ခုကတော့288မီတာရှိတာဖြစ်ပြီးဂွမ်တောင်းပြည်နယ်ဖိုရှန်မြို့မှာတည်ရှိတာပါ။သူကတော့ 3.6 မီတာအကျယ်ရှိပြီးအမြင့်မီတာ80မှာတည်ဆောက်ထားတာပါ။ဖန်သားပြင်ကိုနင်းလိုက်တဲ့အခါတိုင်းမှာကွဲသွားတဲ့ပုံပေါက်အောင်လှုပ်ထားတဲ့အတွက်ဒီကျိုးတရားပေါ်လမ်းလျှောက်တဲ့သူတွေထိတ်လန့်မှုကိုခံစားနိုင်မှာပါ။အခုလိုပဲဖန်သားပြင်နဲ့တည်ဆောက်ထားတဲ့မိုးပြန်လျှောက်လန်းတစ်ခုကိုတရုတ်ပြည်အနောက်တောင်ဘက်ခြုံကင်းမြို့နယ်ထဲမှာတွေ့ရမှာပါ။အမြင့်918မီတာတောင်စွန်းပေါ်မှာမြင်းခွာပုံစံတည်ဆောက်ထားတာဖြစ်ပြီးတော့ကြောက်ကန်းပါဘက်ကိုထုတ်ပြီးတော့တည်ဆောက်ထားတာပါ။မနစ်ကစပြီးဖန်သားပြင်ကိုနင်းလိုက်တာနဲ့ကွဲသွားတဲ့ပုံစံပန်းတွေပွင့်လာတဲ့ပုံစံနဲ့ရေတွေထွက်လာပြီးငါးတွေရေကူးပြတဲ့ပုံစံစတဲ့အထူးပြုလုပ်ချက်၄-၅ခုလောက်ကိုထည့်သွင်းခဲ့ပြီးဧည့်သည်တွေအများကြီးလာရောက်ကြည့်ရှုဖို့ရည်ရွယ်ပါတယ်ခင်ဗျာ။ပြည်သစ်နိုင်ငံအနောက်ပိုင်းကအခ်ဖီဗွန်ဒီစ်မြို့ကလေးမှာကမ္ဘာပထမဦးဆုံးခြေထောက်နှချောင်းနဲ့မြင်းပြိုင်ပွဲကျင်းပခဲ့ပါတယ်။ခြေထောက်နှချောင်းနဲ့မြင်းဆိုတာကမြင်းကောင်းပုံစံတတ်ထားတဲ့တုတ်ချောင်းကိုလူကမြင်းလို့စီးရတာပါအယောင်ဆုံးပုံစံဆုံးဝတ်ဆင်ထားတဲ့အမျိုးသမီးအမျိုးသားတွေဟာမြင်းပြိုင်ပွဲအလှစီးပြပွဲလုပ်နေတယ်လို့ပြန်ကြတာပါမြင်းတွေလိုတန်းခုံပြိုင်ပွဲတွေပါဝင်တယ်လို့ရှင်တို့ဝတ်ဆင်ထားတဲ့မြင်းစီးသူတွေအလှပြစီတန်းလှည့်လည်တာမျိုးတွေလည်းပါဝင်ပါတယ်